mingla ma khmyar yan khit thit ga ni di ni ni le gin yashi thai de tin ni ko tin set pe ba me na tho ji myo ma yes kan ba we a jam ba sit kaun si tai ye gain sakhan ne sit chao go ba di du ga kwe tok phori ga drone ne boun je tai khai mu re a twe se kaun si bat ga le u the bi chao a lan a thwat pye ni ja da ko le twe ya le so ba de sakai myo ne kaung ywa thai ma sit tat the tin be the lan lo tat mat khan ya de tain tan so du ko ဒေသခံပျောက်ကြားတပ်ဖွဲ့တွေကပြစ်ခတ်ရှင်းလင်းရာမသေးသွားပြီးတော့ပြည်သူတွေစီကမတရားစစ်ကြေးကောက်ထားတဲ့ဝေဒအချုပ်ကိုပါတင်းစီရရှိခဲ့တယ်ဆိုပါတယ်ကံဘလူးမြို့နယ်ညောင်စင်ကြီးရွာကစိတ်ဝင်စားခြင်းတခုကိုအကျန်းဖတ်စစ်ကောင်စီတပ်ကမိရှုတပ်ဖြတ်ပြီးရွာကိုပါမိရှုဖြတ်စီးသွားသူဂျေးရွာခုနှစ်ခုကပြည်သူတောင်းဝန်းနှီးပါဖြတ်ပြေးတိမ်းရှောင်နေရတယ်ဆိုတဲ့သတင်းပါဝင်ဒီကနေ
စစ်ဆေးရေးဂိတ်နဲ့အကြမ်းဖက်စစ်ကောင်စီတပ်စစ်ကြောင်းကိုပြည်သူကာကွယ်တပ်ဖွဲ့ကဒရုန်းနဲ့ပုံကျဲတိုက်ခိုက်မှုတွေအတွေ့စေကောင်စီဘက်က၄ဦးသေသွားပြီးတော့ကြောက်အားလန့်အားထွက်ပြေးနေကြတာတွေကိုလည်းဗီဒီယိုထဲမှာတွေ့နေရတယ်လို့ညင်ချန် District Drone Strike အဖွဲ့ရဲ့တာဝန်ရှိသူတဦးကရန်ကုန်ခေတ်တက်ကိုပြောပါတယ်။မတ်လ23ရက်နေ့ကတောင်သာမြို့နယ်တမန်ကြီးကျေးရွာမှာရှိတဲ့အကြမ်းဖက်စစ်ကောင်စီတပ်ရဲ့စစ်ဆေးရေးဂိတ်ကိုပုံကျဲတိုက်ခိုက်မှုမတ်လ20ရက်နေ့ကနထိုးကြီးမြို့မှာရက်စကန်ကိုဘုံသီးရှစ်လုံးကျဲချတိုက်ခိုက်မှုနဲ့မင်းရွာမှာအထိုင်ချရာကနေထွက်လာတဲ့အကြမ်းဖက်စစ်ကောင်စီတပ်စစ်ကြောင်းကိုဘုံကျဲတိုက်ခိုက်မှုတွေဇက်တိုက်ပြုလုပ်ရမှာစေကောင်စီတပ်သား၄ဦးသေသွားပြီးတော့ကြောက်အားလန့်အားနဲ့ထွက်ပြေးနေကြတာကိုလည်းဗီဒီယိုထဲမှာတွေ့နေရတယ်လို့ညင်ချန် District Drone Strike အဖွဲ့ရဲ့တာဝန်ရှိသူတူကပြောထားပါတယ်နထိုးကြီးမြို့မှာရက်စကန်ကိုဘုံကျဲမှုအပြီးရက်စကန်တွေကရဲတွေဟာထမင်းစားပြီးလို့ပကံဆေးတောင်မထွက်ရဲတဲ့အပြင်ရခိုင်ပို့လိုက်တာမှအစဉ်ပြေအောင်ပဲဒီလိုမျိုးကြီးနဲ့တော့ဒီမျိုးမှမနေကျင်တော့ဘူးဆိုပြီးပြောနေကြတဲ့အကြောင်းကိုလည်းပြန်သိရတယ်လို့ဆိုထားပါတယ်။အဲဒီလို drone နဲ့ပုံကျဲတိုက်ခိုက်မှုတွေကိုတော့ညင်းညံ district drone strike အဖွဲ့နဲ့ညင်းညံခရိုင်တရင်1တရင်3တရင်4တို့ကနေပြင်းအားမြင့်မုံသီးတွေအသုံးပြုတိုက်ခိုက်ခဲ့တာဖြစ်တယ်လို့သိရပါတယ်ခင်ဗျာ။ဒီတစ်ခါစကိုင်းတိုင်းမုံရွာမြို့နယ်မှာအကြမ်းဖက်စစ်ကောင်စီတပ်စစ်ကြောင်းကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကမတေသာမိုင်းနဲ့မိုင်းဆွဲတိုက်ခိုက်ရမှာစေကောင်စီဘက်က6ဦးသေသွားတယ်လို့ The Brightness မုံရွာရဲ့တာဝန်ရှိသူတဦးကပြောထားပါတယ်။မတ်လ23ရက်နေ့ညနေပိုင်းကမုံရွာမြို့နယ်တောင်ဘက်ချမ်းမှာပြည်သူတွေကိုနှီးမြှုပ်ဆောင်တဲ့ဒုက္ခပေးနေတဲ့အကြမ်းဖက်စစ်ကောင်စီတပ်စစ်ကြောင်းကိုမတေသာမိုင်းတွေနဲ့တိုက်ခိုက်ခဲ့ရမှာစေကောင်စီဘက်က6ဦးသေသွားတဲ့အကြောင်းကိုစုံစမ်းသိရှိရတယ်လို့ The Brightness မုံရွာရဲ့တာဝန်ရှိသူကရှင်းပြထားပါတယ်။အဲ့ဒီလိုမိုင်းဆွဲတိုက်ခိုက်မှုကိုတော့ The Brightness ပုံရွာနဲ့ Peace Taker Task Force PTTF တို့ကနေပူးပေါင်းတိုက်ခိုက်ခဲ့တာဖြစ်တယ်လို့သိရပါတယ်ခင်ဗျအခုတစ်ခါမှလည်းစကိုင်းတိုင်းကုန်းရွာမှာမတ်လ23ရက်နေ့ကစစ်တပ် The Dimbe Dalan လို့တတ်မှတ်ခံရတဲ့ပိန်တန်ဆိုသူကိုဒေသခံပျောက်ကြားတပ်ဖွဲ့တွေကနေပြစ်ခတ်ရှင်းလင်းရမှာသေသွားသလိုပြည်သူတွေစီကနေစစ်တပ်နဲ့ပေါင်းပြီးမတရားစစ်ကြေးကောက်ထားတဲ့ငွေသားအချို့ကိုပါတင်စီရရှိခဲ့တယ်လို့လင်းလက်ကျဲ UG အဖွဲ့ရဲ့တာဝန်ရှိသူတူကရန်ကုန်ခေတ်တက်ကိုပြောပါရယ်အဲ့ဒီစစ်တပ်တည်င်းပေးဒလန်ပိန်တန်းဆိုသူဟာကုန်းရွာထိပ်ကကုန်းရွာဆိုင်မှာကုန်းလာဝဲတဲ့အချိန်ဒေသခံပျောက်ကြားတပ်ဖွဲ့တွေကတနက်နဲ့10ချက်ပစ်ခတ်ရှင်းလင်းခဲ့ရမှာစေယုံရောက်တဲ့အချိန်မှာပဲသေသွားပြီးတော့တိန်တန်းစီကနေငွေသား9သိန်းကျော်တင်းစီရရှိခဲ့တယ်ဆိုပါရယ်သေသွားတဲ့တိန်တန်းဆိုသူဟာစစ်တပ်နဲ့ပေါင်းပြီးရွှေတောင်တိုးဂိတ်ကိုဖျက်ဆီးသွားလာတဲ့ကားသမားတွေစီကနေကားတစ်စီးကိုအနည်းဆုံး3000ချက်ကနေသိန်းကနန်းအထိကောက်ခံပြီးတော့တည်င်းပေးဒလန်လုတ်နေတာကြောင့်လင်းလက်ကျဲ UG အဖွဲ့နဲ့ TKF True Giving Force အဖွဲ့တွေကနေပြစ်ခတ်ရှင်းလင်းရတာဖြစ်ပြီးအခုတော့သေပြီလို့လင်းလက်ကျဲ UG အဖွဲ့ရဲ့တာဝန်ရှိသူတူကပြောထားပါတယ်ခင်ဗျဒီတစ်ခါစကိုင်းတိုင်းကမ်ဘလူးမြို့နယ်ညောင်စင်ကြီးရွာမှာစိတ်ဝင်စားရှင်တအုပ်ကိုအကြမ်းဖက်စစ်ကောင်စီတပ်ကမိရှုတပ်ဖြတ်သွားတဲ့အပြင်ခြေရွာအတွင်းကနေအိမ်တွေကိုပါမိရှုဖျက်ဆီးသွားတယ်လို့ကျောင်းလာတက်ကြွလှုပ်ရှားသူများအဖွဲ့ရဲ့တာဝန်ရှိသူတို့ကရန်ကုန်ခေတ်တက်ကိုပြောပါတယ်။မတ်လ23ရက်နေ့ညနေပိုင်းကကမ်ဘလူးမြို့နယ်ညောင်စင်ကြီးရွာကိုအကြမ်းဖက်စစ်ကောင်စီတပ်နဲ့ပြူစောတိအင်အား150လောက်ကဝင်ရောက်စီးနင်းပြီးတော့ပြည်သူပိုင်နေအိမ်တွေကိုမိရှုဖျက်ဆီးခဲ့သလိုညောင်စင်ကြီးရွာကဖုံးကြီးတပားကိုဖမ်းဆီးခေါ်ဆောင်သွားတဲ့အပြင်စိတ်ဝေဒနာခံစားနေရတဲ့အသက်20ရွယ်အမျိုးသားတအုပ်ကိုပါမိရှုတပ်ဖြတ်သွားတယ်ဆိုပါတယ်။အဲ့ဒီလိုအကြမ်းဖက်စစ်ကောင်စီတပ်ရဲ့ပြစ်ခတ်စီးနင်းမှုတွေကြောင့်စုဘုတ်ကုန်းဘုတ်ကုန်းဘုတ်တဲကုန်းမကုန်းညောင်စင်ကြီးပေလယ်နဲ့တရက်ခေါင်းရွာကပြည်သူစုစုပေါင်းပေါင်းကနန်းနီးပါးဟာဘေးလူရာကိုထွက်ပြေးတိမ်းရှောင်နေရတယ်လို့ကျောလာတက်ကြွလှုပ်ရှားသူများအဖွဲ့ရဲ့တာဝန်ရှိသူတို့ကပြောထားပါတယ်ခင်ဗျာ
Okay, Daro Jamon Kitagani. Digging in again, Yashi Tarad, the Renegotin Sap Pigaraba. Tissue Pigate or Jesu Timari. Tononangaba.